အားလုံးပဲမင်္ဂလာပါရှင်အခွင့်အလမ်းတီဗီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခွင့်အလမ်းတီဗီချန်နယ်ရဲ့ပရိသတ်ဂျီရိုကိုအခုတစ်ခေါက်မှာတော့ကုတင်တိုတက်ဖို့လှုပ်ဆောင်နေရလားသိချင်ရင်ဒီတက်စ်လေးကိုဖြည့်ကြည့်ပါဆိုရဲစောင်းပါရှင်ကြီးကြီးရဲ့စောင်းပါလေးတစ်ပုဒ်ကိုပြပြပေးတော့မှာပဲဖြစ်ပါတယ်ပရိသတ်ဂျီရိုရဲ့ဒီအကြောင်းအရာလေးကိုစာပြီးမပြောခင်မှာကျမတို့ရဲ့အ
နှိပ်ထားပေးဖို့မမေ့ပါနဲ့နော်ဖိတဲ့ကြီးတို့ရေးတင်းတစ်ခုကိုခွန်အားပေးနိုင်ဖို့ကခေါင်းဆောင်တယောက်ရဲ့အရေးအကြီးဆုံးတာဝန်ပါဒါကခေါင်းဆောင်တယောက်အတွက်အလိုအဆုံသောကျွမ်းကျင်မှုလေးဖြစ်ပါတယ်အလုပ်ကိုစိတ်ပါလက်ပါလုပ်နိုင်စေဖို့ခွန်အားပေးနိုင်ခြင်းကတင်းရဲ့စိတ်ဓာတ်အလုပ်တွင်မှုနဲ့နေပြောတဲ့အလုပ်ခွင်လေးကိုဖန်တီးပေးနိုင်ပါတယ်ဝန်ထမ်းတယောက်ချင်းစီကိုလည်းကိုယ်အစွမ်းနဲ့ကိုယ်တာဝန်ယူမှုနဲ့ကိုဖြစ်လာတတ်ပါတယ်ပိုပြီး productive ဖြစ်တဲ့ပိုပြီးကောင်းတဲ့အဖွဲ့အစည်းကိုဖန်တီးပေးနိုင်ပါတယ်။ဒါကြောင့်အခုပြပြပေးမယ့်မိကုံးလေးတွေဖြည့်ကြည့်ပြီးတော့ကိုယ့်ဟာကို team အတွက်တိုးတက်အောင်လှုပ်ဆောင်နေသူဟုတ်မဟုတ်စဉ်းစားနိုင်ပါပြီ။နံပါတ်1မိကုံးလေးကတော့ကိုယ့်ရဲ့အဖွဲ့သားတွေကိုစိန်ခေါ်မှုအသစ်တွေနဲ့တာဝန်အသစ်တွေယူခိုင်းလေးရှိတယ်။လှုပ်ဆောင်ပါတယ်မလှုပ်ဆောင်ပါ။နံပါတ်2ကတော့ကိုယ့်ရဲ့အဖွဲ့သားတွေကိုဆုံးဖြတ်ပိုင်ခွင့်တွေပေးတယ်။လှုပ်ဆောင်ပါတယ်မလှုပ်ဆောင်ပါနံပါတ်3အဖွဲ့သားတွေကိုလေ့လာမှုအသစ်တွေလုပ်ဖို့တိုးတက်စေဖို့အခွင့်အရေးတွေပေးတယ်လှုပ်ဆောင်ပါတယ်မလှုပ်ဆောင်ပါနံပါတ်4ကိုယ့်အဖွဲ့သားတွေရဲ့အောင်မြင်မှုနဲ့အကြံပြုဆွေးနွေးမှုတွေကိုအတိအမှတ်ပြုပေးတယ်လှုပ်ဆောင်ပါတယ်မလှုပ်ဆောင်ပါနံပါတ်5ကိုယ့်အဖွဲ့သားတယောက်ယောက်ရဲ့ပြောစကားတွေကိုဂရုတစိုက်နားထောင်ပေးတယ်လှုပ်ဆောင်ပါတယ်မလှုပ်ဆောင်ပါနံပါတ်6အဖွဲ့သားတွေကိုအလုံးနဲ့တာဝန်ယူမှုတွေကိုခွဲဝေပေးတယ်။လှုပ်ဆောင်ပါတယ်မလှုပ်ဆောင်ပါ။နံပါတ်9ဝန်ထမ်းတယောက်ချင်းစီကသူတို့ရဲ့တာဝန်ကိုအမီကိုခင်ခင်လုပ်နိုင်မယ်ဆိုတာယုံကြည်တယ်။ဟုတ်မှန်ပါတယ်မဟုတ်မှန်ပါ။နံပါတ်10အဖွဲ့ဝင်အချင်းချင်းပူးပေါင်းဖို့နဲ့အကြံဉာဏ်တွေမျှဝေဖို့အားပေးတယ်။လှုပ်ဆောင်ပါတယ်မလှုပ်ဆောင်ပါ။နံပါတ်9ကိုယ့်ရဲ့အဖွဲ့ဝင်တွေကိုအသုံးဝင်တဲ့ညွှန်ကြားချက်နဲ့မှတ်ချက်တွေပြန်ပေးနိုင်တယ်။ဟုတ်မှန်ပါတယ်မဟုတ်မှန်ပါ။နံပါတ်10အဖွဲ့ဝင်တွေရဲ့ professional development အတွက်အချိန်နဲ့လူအင်အားညှုံ့နှံပေးတယ်။လှုပ်ဆောင်ပါတယ်မလှုပ်ဆောင်ပါ။နံပါတ်11ကိုယ့်အဖွဲ့သားတွေရဲ့လုံနိုင်စွမ်းကိုယုံကြည်မှုရှိကြောင်းပြတယ်။လှုပ်ဆောင်ပါတယ်မလှုပ်ဆောင်ပါ။နံပါတ်12အဖွဲ့သားတွေရဲ့ဝေဖန်အကြံပြုချက်တွေကိုသေချာနားထောင်ပြီးတုံ့ပြန်မှုပေးတယ်။လှုပ်ဆောင်ပါတယ်မလှုပ်ဆောင်ပါပရိသတ်ကြီးတို့ရေအခုပြပြပေးခဲ့တဲ့ဒီ text လေးမှာမလှုပ်ဆောင်ပါဆိုတဲ့အဖြေတွေရှစ်ခုလောက်ဖြစ်နေမယ်ဆိုရင်တော့ကိုယ့်ရဲ့ team အတွက်အများကြီးလှုပ်ဆောင်ပေးဖို့လိုနေပါသေးတယ်လှုပ်ဆောင်ပါတယ်ဆိုတဲ့အဖြေတွေ6ခုလောက်ရရင်တော့ကိုယ့်ရဲ့ team အတွက်ပံ့ပိုးပေးနိုင်မှုစတင်နေပြီးအကျင့်ကောင်းတွေစတင်နေနိုင်ပြီလို့ဆိုနိုင်ပါတယ်လှုပ်ဆောင်ပါတယ်ဆိုတဲ့အဖြေတွေရှစ်ခုလောက်ရရင်တော့ကိုယ့် team အတွက်ကိုကအကောင်းဆုံးလှုပ်ဆောင်ပေးနေပြီးကောင်းမွန်တဲ့ခေါင်းဆောင်မှုပုံစံကိုရရှိနေပြီလို့ဆိုနိုင်ပါတယ်ပရိသတ်ကြီးတို့ရေကိုယ့်ရဲ့ team တစ်ခုလုံးစွမ်းရည်အပြည့်နဲ့တိုးတက်လာဖို့အတွက်သူတို့ကိုလေ့လာမှုအသစ်တွေတာဝန်အသစ်တွေယူခိုင်းပါသူတို့ကိုဖောက်ထွက်တွေးတောခွင့်စမ်းသစ်တည်ထွင်ခွင့်တွေပေးပါ meeting နဲ့ brainstorming လုပ်ချိန်တွေမှာသူတို့ကိုများများမျှဝေခွင့်ပေးပါကိုကစံပြအနေနဲ့နေထိုင်ပြပါမှန်ကန်တဲ့ညွန်ကြားချက်နဲ့အသုံးဝင်တဲ့မှတ်ချက်တွေပေးပါစူးစမ်းမှုတိုင်းအတွက်ချီးကျူးပေးပါဒါဆိုရင်တော့ကိုကခေါင်းဆောင်ကောင်းတယောက်အဖြစ်နဲ့ကိုရဲ့ team တစ်ခုလုံးကိုလည်းတိုးတက်လာအောင်စမ်းဆောင်နိုင်မှာပဲဖြစ်ပါတယ်ပရိသတ်ကြီးတို့ရေအခုပြပြပေးခဲ့တဲ့အကြောင်းအရာလေးကတော့ကိုရဲ့ team တိုးတက်ဖို့လှုပ်ဆောင်နေရလားသိချင်ရင်ဒီ test လေးကိုဖြည့်ကြည့်ပါဆိုတဲ့ဆောင်းပါးလေးကိုပြပြပေးသွားတာပဲဖြစ်ပါတယ်ကြည့်ရှုနာဆင်အားပေးခဲ့ကြတဲ့ပရိသတ်ကြီးအားလုံးကိုကျေးဇူးတင်ပါတယ်ရှင်